ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေကုတယောက်ကတော့မန်ကူဝါပါဟုတ်ပြီမန်ကူဝါသူ့ရဲ့ကလေးသမီးလေးအတွက်မွေးထားတာပါဟုတ်ပြီဟုတ်ပြီမင်္ဂလာပါဆရာကြီးရှင်တဲ့ကျမသမီးလေးကမွေးစားကနေအသားကဖြူလိုက်မဲလိုက်နေတဲ့ဟုတ်ပြီအခုဆိုတော်တော်ကြီးမဲအသားမဲနေပါတယ်ဟုတ်ပါပြီအသက်ကတဲ့တနှစ်နဲ့ခုနှစ်လရှိပါပြီရှင်ဟုတ်ပြီလမ်းလျှောက်နေပြီအဲ့ဒါတနှစ်ခုနှစ်လဆိုလမ်းလျှောက်နေဟုတ်ပြီအဲ့ဒါအသားပြန်ဖြူအောင်ဘယ်လိုလုပ်ရမလဲရှင်ဟုတ်ပြီပြောပြပေးပါဆရာကြီးရှင်ဟုတ်ပြီအဲ့မှာမေခွန်းထဲမှာအမေလုပ်တဲ့သူကခလေးကိုနိုးတိုက်ခဲလားမတိုက်ခဲလားပေါ်ပြလားမပြထားအေးအကယ်၍အမေလုပ်တဲ့သူကနိုးတိုက်ခဲရင်အဲ့လိုမဲလိုက်ဖြစ်လိုက်မဲတယ်ဆိုတာအမေကထောဘတ်တို့အုံနှုတ်ခေါက်ဆွဲတို့ဓာန်ပေါက်တို့ကျက်စီတမင်းတို့ကဲ့သို့ပေါ့နော်အဲ့ဒီလိုစိတ်နဲ့အစာတွေကိုစားပြီးဆိုရင်အဲ့ဒီမိခင်စိတ်နဲ့အစာတွေစားပြီးစိုက်တဲ့နှုတ်ဆိုရင်ကလေးအသားမဲလိုက်ဖြစ်လေဖြစ်တဲ့ဒါမှမဟုတ်ဆိုလို့ရှိရင်ကလေးကိုနှုတ်မှုဖြော်တိုက်တယ်ဆိုရင်လည်းပဲအဲ့ဒီနှုတ်မှုကတခါတည်းကြားလို့ရှိရင်ပြပြကြီးဖြော်တယ်အဲစိတ်ထဲမှာအာရှိစေခြင်းလို့ဆိုဖြော်လိုက်တယ်ဖြော်လိုက်ကလေးအစာမကြေမှန်းသေးတယ်နောက်တစ်ခါတည်းကြေးကြေးဖြော်တိုက်တယ်အဲ့လိုဖြော်တာမညီရင်ကလေးအဲ့လိုဖြစ်တယ်အမှန်ကတော့မိခင်တွေကကိုနှုတ်တိုက်ရင်အမေရဲ့နှုတ်မှာအမေကိုယ်တိုင်အစာရှောင်ရမယ်။ဘာရှောင်ရမလဲလို့မေးရင်အစက်နဲ့အကျော်ရှောင်ပြီးတော့ကလေးကိုနှုတ်တိုက်ရင်အဲ့ဒီကလေးကျန်းမာတယ်။အကယ်၍မှနှုတ်မှုတိုက်တယ်ဆိုလို့ရှိရင်အဲ့ဒီနှုတ်မှုဟာပမာဏမှန်ရမယ်။တိုက်တဲ့ပမာဏမှန်ရမယ်။အချိန်မှန်ရမယ်။ဥပမာနှုတ်မှုကစီဘနအောင်စဆိုရင်နှုတ်မှုဘနစွန်းစွာညွန်ပါတယ်အဲ့ဒီညွန်တိုင်းပြောပါအဲ့တော့စေတနာပူပြီးတော့တရားတွေလွန်ခဲ့ပြီးတော့ခလေးဝါးစီခြင်းတို့ပူတိုက်ရင်ကောင်းပါပဲလို့ပူတိုက်ရင်ခလေးအစာမကြည်ပြီးတော့ကတိကောင်းနေဖြစ်ပါပဲတော့အမေနှုတ်တိုက်ရင်အမေပြင်ရမယ်နှုတ်မှုတိုက်ရင်နှုတ်မှုကိုစနစ်တကျတိုက်ပါဗနနာကြီးခြားပြီးမှတိုက်ပါဆိုရင်အဲ့လိုနာကြီးခြားပြီးမှတိုက်ပါကျိုးကြလို့ရှိရင်ဖြော်ထားပြီလို့လည်းပဲနော်ကလေးလေးနဲ့ဆိုတဲ့ကလေးကလေးစုကျင်တော့ဆိုပဲအစာစီကြည်တာမကြည်တာတွေသူတက်မတက်တော့ဘူးအဲ့တော့ကလေးတွေကိုမြစ်တာထားကြပါကလေးတွေကိုမိခင်ကောင်းကဲသူစောက်ရှောက်နိုင်ပါစေလို့ဆရာမြစ်တာပို့လိုက်ပါတယ်နော်နောက်ပြီးသူဆက်မေးထားတာပေါ့နော်ကလေးကတဲ့လေးပြွန်ရောင်လေးပြွန်ကျင်းနေလို့တဲ့ဟုတ်ပြီဘလို့ကုတရမလဲရှင်တဲ့ပြန်လေဖြေးချပေးပါတော့ခလေးကအသက်တစ်နှစ်နဲ့ခုနှစ်လဟုတ်ပြီအဲ့ဒီလေးပြွန်ရောင်လေးပြွန်ကျင်းနေဆိုတော့များသောအားဖြင့်တကူလုံးမှာရှိတဲ့သွေးကြောတွေရောလေးပြွန်တို့ဟာကျင်းနေတယ်ဆိုရင်အဲ့ဒါအမေးအစိမ့်နဲ့အစိမ့်နဲ့စိမ့်နဲ့အစာပေါ့နော်အစိမ့်နဲ့အကြော်စားရင်အဲ့ဒါဖြစ်တယ်အဲ့ဒီအစိမ့်နဲ့အကြော်ကိုရှောင်ပြီးတော့အချင်းနဲ့အခါကိုပြောင်းစားပေးရမယ်သမီးဟင်းလျာဓာတ်စာကိုအဲ့လိုစားပေးရင်အမေလေးပူကျမ်းမာလာမယ်ခလေးအတွက်လည်းပဲစလုံးဝစိတ်ချရမယ်နောက်ခလေးရဲ့တစ်နှစ်နဲ့ဘယ်လောက်လဲ9လလမ်းလျှောက်တဲ့အကျင့်လုပ်ပေးရမယ်ခလေးကိုမပြင်းအောင်လမ်းလျှောက်ရမယ်နောက်ခလေးနဲ့ရွေတူကစားဖို့ကစားဖို့ခေါ်ပေးရမယ်နောက်ကစားဖို့ကစားပဲရှိတဲ့နေရာမှာသွားပြီးတော့သူနှစ်သက်တာကိုကစားပါစေကစားတာကလေးအတွက်စီးပဲတချို့ကအဲ့လိုမဟုတ်ဘူးအိမ်သားချင်းကလေးချင်းမတွေ့တာကောင်းတယ်ဆိုတော့ပိတ်ထားတယ်ဟိုကကလေးကကစားနေဒီဘက်ကနေကလေးထိုင်ပြီးတည်ကြပြီးတော့အားငယ်နေတယ်အဲ့လိုမဖြစ်ရဘူးလူသားအချင်းချင်းကျင်ကျင်နာနာတယောက်တယောက်ရိုင်းမင်းကူညော့ကစားနေနေပါထိတာခိုက်တာတောက်တိခံနော်အဲ့လိုကစားခိုင်းရမယ်ကစားတာကလေးအတွက်စီးပါနောက်ကလေးကိုပြောပြောရှင်းရှင်းကစားတဲ့အကျင့်လုပ်ပြီးပါလို့နော်တကယ်လို့မရှိရင်အမေအဖေနဲ့ကစားတဲ့အကျင့်လုပ်ပြီးပါကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီကစားတာကလေးအတွက်စီလို့မိခင်နိုင်ကိုပြောချင်ပါတယ်နော်အားလုံးပဲအစာဝအနာကင်းဖေရှင်ကြပါစေမိခင်ကောင်းနေဖြစ်နိုင်ကြပါစေလို့